ရားရှင်ကိုမြတ်ကြီးကပါဏာထာဘိက္ခဝေဝိဟရထမအာနာထာလို့ဟောတော်မူပါတယ်ဒီလိုကတော့အာကိုးစရာဝိပဿနာတရားလက်ကင်ထား၍တွားကြလာကြနေထိုင်ကြအာကိုးရတရားနဲ့မနေလိုက်ကြပါနဲ့လို့ဆိုလိုပါတယ်ဘုရားရှင်ကိုရောမြတ်ကြီးရဲ့အတ္တိမိတ်မှာတော်မူချက်အရာတွင်ပြုပြီးတော့ဆိုအတ္တမဟာပန္တိတမုဂ္ဂိဆရာတော်ဘုရားကြီးကလည်းအမြဲထာဝရတရားဓမ္မတို့ကိုတပွားပွားနေမမေ့ဖို့အရေးခဏခဏသတိပေးနေတယ်မဟုတ်လားအဲ့ဒီတတိပိချက်အတိုင်းလည်းဘုန်းကြီးကလည်းကိုကြီးပြေမှမတော်လိုက်ကြပါနဲ့လို့ထပ်မံနှိုးဆော်ပါတယ်ဘုန်းကြီးတို့ဒီကနေ့ဝါတိစတာတုံးဆိုတာကိုဟောရပါတယ်ဝါတိစတာဝါယိချဝါတာလုံးကြီးတင်ပြီးဝါတိသာကိုဝိဇာတတမင်ကြီးဝတဝါတိစတာဒီလိုနော်ဝါတိစတာဆိုတဲ့အဓိပ္ပာယ်ကလက်သမားကြီးရဲ့လက်ရည်ယူလက်သမားကြီးရဲ့လက်ရည်ယူတစ်တောက်တောက်လိုက်တဲ့အခါလေလက်ရည်တဲ့ဥစ္စာလက်ရည်ဒုက္ခဝါတိစတာဒီလိုရတာပေါ့ဒီအကြောင်းအရာတွေဘုရားကိုယ်တော်မြတ်ကြီးဟောထားတာတွေရှိတယ်တန်ရုပ်ပါဠိတော်ကြီးထဲမှာဝါတိစတာဟုတ်ကဲ့နော်ဒီတို့ကလက်သမားကြီးရဲ့လက်ရည်ယူဒီအကြောင်းအရာတွေဘုရားကိုယ်တော်မြတ်ကြီးဟောထားတာရှိတယ်ဘယ်နဲ့ဟောကြတယ်လို့ဆိုတော့ဇာမတောဟံဘိက္ခဝေပတ္တတောအာတဝနံခယံဝတ္တာမိနောအဇာနတောနောအပတ္တတောဆိုပြီးတော့လေဘိက္ခဝေဟံတို့ငါဘုရားသည်ဇာနာတောတိသောသူအာဝတိသောသူမှပတ္တတောမြင်သောသူအာဝမြင်တဲ့သူမှအာတဝနံခယံအာတဝတရားတွေကုန်တယ်လို့ဝတ္တာမိဟောတော်မူ၏နော်နောအာဇာနာတောနောအပတ္တတောမသိတဲ့သူမမြင်တဲ့သူဆိုလို့ရှိရင်ဖြင့်အာတဝတရားတွေကုန်တယ်လို့ဟောတော်မူနော်ဒီဥစ္စာလေးသတိပြုစမ်းမှာသိတဲ့သူမြင်တဲ့သူမှအာတဝတရားတွေကုန်တယ်ဆိုလို့လားသိတဲ့သူမြင်တဲ့သူကြမှာအာတဝတရားတွေကုန်တယ်လို့ငါဘုရားဟောတော်မူ၏မသိတဲ့သူမမြင်တဲ့သူဆိုလို့ရှိရင်အာတဝတရားတွေကုန်တယ်လို့ငါဘုရားဟောတော်မူဒီအတိတယ်လို့လားအရေးကြီးပါတယ်ဒါလေးကိုတတိပြုစမ်းမှာသိတဲ့သူမှမမြင်တဲ့သူမှဒီလိုပေါ့လားသိတဲ့သူမှမြင်တဲ့သူမှအာတဝတရားတွေကုန်တယ်မသိတဲ့သူမမြင်တဲ့သူဆိုရင်အာတဝတရားတွေကုန်တယ်လားမကုန်တော့ဘူးကိစ္စဘိက္ခဝေဇာနာတောကုပ္ပတ္တတောအာတဝနံခယောဟောတိဘိက္ခဝေဟံတို့ကိစ္စအဘေပူဇာနာတောတိတောသူအာဝါတိတဲ့သူမှသိအဘေကိုတတ္တတော်မြင်တဲ့သူအားမြင်ပါမြင်တဲ့သူမှအာတဝနံခယောဟောတိအာတဝတရားတွေကုန်တယ်လေဒီလိုနော်ဒီတော့ဘုရားကိုယ်တော်ကြီးကပြောတာလေဘယ်လိုလဲလို့ဆိုတော့ဣတိအရူပံဣတိဤဒီကရူပံဖောက်ပြန်မှုသဘောဒါဖောက်ပြန်တဲ့သဘောပေါ့ဣတိအရူပံဣတိဤဒီကရူပံရူပသဘောဆိုတာဖောက်ပြန်တဲ့သဘောဣတိရူပတ္တသမုဒယဣတိဤဒီကရူပတ္တသမုဒယဖောက်ပြန်မှုပေါ်လာတာဟုတ်ကဲ့လားဣတိရူပတ္တအတ္တနမောဟောတာကဖောက်ပြန်မှုကိုချုပ်ပြောက်သွားတာဒီလိုတကယ်ကြတော့ဒါတာမလို့ပါပဲလားဖောက်ပြန်မှုသဘောလေးဖြစ်ပေါ်လာတာဖောက်ပြန်မှုသဘောလေးပြောက်ပြယ်သွားတာဒါကိုကိုယ်ကကြည့်လို့အပ်တယ်မဟုတ်လားတကယ်တော့ကိုယ်တဏ္ဍာမှာဖောက်ပြန်မှုကြီးဆိုတော့ဖြစ်ပေါ်လို့ဖြစ်တော့မှန်းလည်းမသိကြောက်လို့ကြောက်မှန်းလည်းမသိဒီအနေထားမဟုတ်လားအခုဖျားကြတဲ့ကြီးကပြောပြီးဟောတာကဖောက်ပြန်မှုသဘောဒီလိုပဲသိရအောင်နော်ဟောတာကဖောက်ပြန်မှုသဘောလေးပေါ်လာတာဟောတာကဖောက်ပြန်မှုသဘောလေးချုပ်ပြောက်သွားတာအဲ့ဒါလေးကသိရမှာတဲ့အဲ့ဒီလိုသိတဲ့ဒီမှအဲ့ဒီလိုမြင်တဲ့ဒီမှအာတဝတရားတွေဆုံးတယ်လို့ငါဘုရားဟောတော်မူ၏ဒီလိုပေါ့လားဒီအလုံးတကာဓမ္မတို့ကိုယ်တန်တန်ရှိတာယုံနဲ့ညာအပယ်ချက်ခန္ဓာ7ပါးအဲ့ဒါအမှတ်တမဲ့တဲ့တင်ကြတာဒီကတည်းကခန္ဓာရှိတာဒီကတည်းကယုံနဲ့ရှိတာပဲဘယ်လိုနေလို့နေမှမသိပါဘူးအမှတ်တမဲ့နေကြတာလေ
တကယ်တော့ရုပ်နဲ့နာရုပ်ဆိုတာကရူပကိုပတ်တော့အတတ်တက်လိုက်ပြီးရုပ်လို့ခေါ်တာမဟုတ်လားရုပ်တော့ရာခောက်ကိုပတ်တော့တက်ပတ်တော့လဲဆိုတော့ရူပဆိုတာဖောက်ပြန်တတ်တဲ့သဘောရူပဆိုတာဒီခန္ဓာကိုယ်ကြီးရဲ့ဖောက်ပြန်တတ်တဲ့သဘောရူပကိုပတ်တော့အတတ်တက်လိုက်တော့ရုပ်လို့မဟုတ်လားရုပ်ကိုသိပြီးတော့အရသုံးအတန်နဲ့ရုပ်လို့ဆိုနေတာတကယ်တော့ဖောက်ပြန်တဲ့သဘောဖောက်ပြန်တတ်တဲ့သဘောရူပဆိုတာနဲ့နာမဒီနှစ်မျိုးရှိတာမဟုတ်လားနာမဆိုတာကနာမ်ဆိုတာကအယုကိုလှမ်းညွှန်နိုင်စွမ်းရှိတဲ့သဘောရူပဆိုတာကဖောက်ပြန်တတ်တဲ့သဘောဒီနှစ်မျိုးပဲဖောက်ပြန်တတ်တဲ့သဘောနဲ့ညွတ်တတ်တဲ့သဘောဖောက်ပြန်တတ်တဲ့သဘောနဲ့ညွတ်တတ်တဲ့သဘောဒီနှစ်ခုပဲရှိတယ်မဟုတ်လားဟုတ်တယ်ရူပကိုရုပ်ဒီလိုသုံးနေတာနော်နာမကနာသူကဖောက်ပြန်တတ်တဲ့နာမဆိုတဲ့ဥစ္စာကအဝိကိုလှမ်းပြီးတော့ညွတ်တတ်တဲ့သိတတ်တယ်ပေါ့နာမကသိတတ်တာပေါ့ရူပကဖောက်ပြန်တတ်တာနာမကသိတတ်တာရူပကဖောက်ပြန်တတ်တာဒီနှစ်ခုပဲရှိတယ်ချုံးရကြကံကိုယ်တန်တန်ရှိတဲ့ရုပ်နဲ့နာမ်ဆိုတာရူပနဲ့နာမဒါမဟုတ်လားရူပဆိုတာကဖောက်ပြန်တတ်တဲ့သဘောနာမဆိုတာကအဝိကိုလှမ်းပြီးတော့ညွတ်တတ်တဲ့သဘောသိတတ်တဲ့သဘောဟုတ်လားဒါဖြင့်ဆက်ပြီးချုံးရဆံမှာရူပကသိတယ်လို့မပြောဘူးဖောက်ပြန်တတ်တဲ့သဘောလို့လည်းဆိုပါတယ်နာမကြတော့သိတတ်တဲ့သဘောဆိုတော့ဟိုကမသိတတ်တဲ့သဘောပေါ့နာမကသိတတ်တဲ့သဘောရူပကမသိတတ်တဲ့သဘောဒါဖြင့်ကိုယ်တန်တန်သိတတ်တဲ့သဘောနဲ့မသိတတ်တဲ့သဘောဒီနှစ်ခုရှိတာပေါ့ဟုတ်တယ်သူတို့ဒါပဲသိတတ်တဲ့သဘောနဲ့မသိတတ်တဲ့သဘောဟုတ်လားမဟုတ်လားဒီတဲ့သူတယောက်နာမှာရှင်းတဲ့သူကရှင်းတုံးလို့ရှိအိတ်ကြည့်ရင်သိတာပေါ့ကိုဟာတော့ဒီလိုကြည့်ဆိုတော့ထားတဲ့အတိုင်းဒီတိုင်းပဲအသက်ရှိတဲ့သူကတော့အနန္တကအိတ်လိုက်တော့သူကတော့တုံးလို့လဲတာချင်းမှတူတယ်သိနေတယ်မဟုတ်လားသိတတ်တဲ့သဘောကနှံ့ပေါ့သိတတ်တဲ့သဘောကဒီပြောကတော့နှံ့မရှိတော့ဒီဘာမှမလုပ်တတ်ဘူးထားတဲ့အတိုင်းနေတာမဟုတ်လားသူကတော့ရုပ်တင်ရှိတာပေါ့ဒီလူကတော့ရုပ်ရောနာရောဒီလူကတော့ဘယ်နဲ့တော့ရုပ်ပဲရှိတယ်ဒီလူကတော့ကိုယ်ရောနာရောသိတတ်တဲ့သဘောရောမသိတတ်တဲ့သဘောရောမျိုးလို့ရှိတဲ့သူပေါ့ဒီလိုကတော့ဖြင့်သိတတ်တဲ့သဘောမရှိတော့ဘူးမသိတတ်တဲ့သဘောရူပပဲရှိတဲ့သူလို့မဟုတ်လားဟုတ်တယ်အဲ့ဒါကိုကဲကိုယ်တန်တန်ကိုပြန်ကြည့်လိုက်ဆမ်းပါတို့တကူတို့တန်တန်ရှိတာရူပဆိုတဲ့မသိတတ်တဲ့သဘောနဲ့နာမဆိုတဲ့သိတတ်တဲ့သဘောဒီနှစ်ခုပဲရှိကြတယ်ဟုတ်ပြီလားအဲ့ဒီဥစ္စာကိုချုံးကြည့်လိုက်အဲ့ဒီရူပဆိုတဲ့သဘောကငြိမ့်နေသလားကြောင်ပဲဖောက်ပြန်နေလားဒီစားတဲ့ပြောင်းလဲတဲ့ဖောက်ပြန်တဲ့တမျိုးတစ်ပုံဖြစ်နေတဲ့ဒီသဘောကိုမရှိလားရှိပါဘူးဒီဘက်ကနာမဆိုတဲ့ဥစ္စာကလည်းပြတ်တဲ့သဘောရှိတယ်ပေါ့နော်ပြတ်တဲ့သဘောသူရောငြင်းနေသလားပြောင်းလဲဖောက်ပြန်နေသလားဒါပြန်နာမလည်းပဲပြောင်းလဲဖောက်ပြန်တာပဲရူပလည်းပဲပြောင်းလဲဖောက်ပြန်တာပဲနာမကျတော့တမျိုးတူးလာတယ်ပြောင်းလဲဖောက်ပြန်တဲ့အပြင်ပြတ်တဲ့သဘောကလေးလည်းပါလာတယ်ဒီလိုမဟုတ်လားဒါဖြင့်ခန္ဓာကိုယ်ချုံးတဲ့ချမ်းသာမှာသိတတ်တဲ့သဘောနဲ့မသိတတ်တဲ့သဘောဒီလိုမဟုတ်လားအဲ့ဒီမှာသိတတ်တဲ့သဘောလည်းမငြိမ်ဘူးမသိတတ်တဲ့သဘောလည်းမငြိမ်ဘူးပေါ်လာလိုက်ကြောက်ကုန်လိုက်ပေါ်လာလိုက်ကြောက်ကုန်လိုက်ဒီလိုနေတာမဟုတ်လားအဲ့ဒါကိုဖောက်ပြန်တဲ့သဘောပေါ့ပေါ်လာလိုက်ကြောက်ကုန်လိုက်တာဘာလို့လဲဖောက်ပြန်တဲ့သဘောရုပ်တရားကလည်းပေါ်လာကြောက်တာနာမ်တရားတွေကလည်းပေါ်လာကြောက်တာအဲ့ဒီနာမ်တရားတွေပဲထူးခြားတာကပေါ်လာပြီးကြောက်တဲ့အပြင်သူကသိတတ်တယ်မဟုတ်လားဒါဖြင့်ဒုက္ခနာတွေကိုစက်ခါတဲ့ဆုံးဖြတ်လိုက်လို့ဆိုရင်သိတတ်တဲ့သဘောနဲ့မသိတတ်တဲ့သဘောဒီလိုနော်သိတတ်တဲ့သဘောနဲ့မသိတတ်တဲ့သဘောဒီမျိုးပဲရှိတယ်ဣတိရူပံဟောတာကဖောက်ပြန်တတ်တဲ့ဣတိရူပကသမှုတော်ဟောတာကဖောက်ပြန်မှုသဘောပေါ်လာတဲ့သမှုတော်ကပေါ်လာတာပေါ့ဣတိရူပကအထင်ကမောဟောတာကဖောက်ပြန်မှုသဘောချုပ်ပြောက်သွားတဲ့အထင်ကမဆိုတော့ချုပ်ပြောက်သွားတာလေဒါဖြင့်ကြည့်လိုက်ဆန်းဉာဏ်နဲ့တမာတိထူထောင်ပြီးတော့ကိုယ်ခန္ဓာပေါ်မှာစိုက်ပြီးတော့ဆမ်းပါလား
ไม่โยบุเหไม่ยูชาเหยังเวเหพอกยังเหยุบปีเลยพอกยังละเป็นนันปีเลยพอกยังละเป็นถ้าเป็นทุกอย่างนั้นมีเนี่ยอุตส่าห์ไม่ใช่แบบนั้นละยังเวพอกยังเลยแต่โมที่จะใช่เลยยังเวพอกยังละดูหุ่นยาดูบ้าก็ยังเวพอกยังละดูหุ่นยาดูบ้าအဲ့ဒီဝိပါဆိုတဲ့ကြောင်းလဲဖောက်ပြန်တတ်တဲ့သဘောကြီးရှိတယ်ဒါလည်းရှိတယ်ရှိရုံနဲ့မကဘူးဒီကြောင်းလဲဖောက်ပြန်တဲ့သူကဖောက်ပြန်ကြတာငြိမ်းမနေဘူးဖောက်ပြန်ပြီးတော့ပြရတယ်ဆိုတော့ဖောက်ပြန်မှုလေးပေါ်လာတာပေါ့ဣတိဝိပတ္တသမှုတယောဆိုတာကဖောက်ပြန်တတ်တဲ့သဘောလေးပေါ်လာတာနော်ဣတိဝိပတ္တအတ္တမောဆိုတာကဖောက်ပြန်တဲ့သဘောလေးချုပ်ပြောက်သွားတာဒီတော့ခန္ဓာတဲ့စိုက်ပြီးတော့ကြည့်ရင်ကိုယ်နဲ့ကိုယ်စိုက်ကြည့်ရင်ငြိမ်းနေကြတာမဟုတ်ဘူး။ကြောင်းတော့ဖောက်ပြန်တဲ့သူတွေငြိမ်းပြီးတော့ပြီးတော့လည်းလာတယ်၊ကြောက်ပြီးတော့လည်းသွားတယ်။ရူပဆိုတဲ့သဘောတရားတွေတော့ပြီးတော့လည်းလာတယ်၊ကြောက်ပြီးတော့လည်းသွားတယ်။ဒါကိုစာကဘယ်နဲ့ပြောကြလဲဆိုဣတိရူပတ္တသမှုရောဆိုတာကဖောက်ပြန်တဲ့သဘောလေးပေါ်ပြီးတော့လာတာဣတိရူပတ္တအတ္တမောဆိုတာကဖောက်ပြန်တဲ့သဘောလေးချုပ်ပြောက်သွားတာဒီလိုစာမှာမှတ်တမ်းတင်တယ်လေဟုတ်ကဲ့နော်ဒါဖြင့်ဒုတဏ္ဍာမှာတစ်ခုမှငြိမ်းတာမဟုတ်ဘူးဖောက်ပြန်ပြောင်းလဲတတ်တဲ့သဘောကလေးကိုပေါ်လာလိုက်ပြောက်ကုန်လိုက်ပေါ်လာလိုက်ပြောက်ကုန်လိုက်လုပ်နေတာပေါ့ဟုတ်ကဲ့နော်ခန္ဓာအလုံးဘယ်နှပါပထမဆုံးဥစ္စာကယူပဲခန္ဓာဟိခန္ဓာပြင်းရဲ့ခန္ဓာပြင်းခန္ဓာပြင်းရဲ့ခန္ဓာအလုံးငါးပါးမဟုတ်လားအခုဒီဥစ္စာယူပဲခန္ဓာတောင်းပြောင်းလဲဖောက်ပြန်တတ်တဲ့ဒီလောက်သက်တာမှအပြင်ပြည့်နေလို့မဟုတ်လားတကယ်တော့ဖေတာမလို့ရှိရင်ကယူပဲခန္ဓာကပြောင်းလဲဖောက်ပြန်တာမဟုတ်ဘူးဒုတိယဝေဒနာခန္ဓာလည်းဒီလိုပြောင်းလဲဖောက်ပြန်တာပဲပြင်းတဲ့ခန္ဓာလည်းပြောင်းလဲဖောက်ပြန်တာပဲသင်္ခါရခန္ဓာလည်းပြောင်းလဲဖောက်ပြန်စိတ်ဆိုတဲ့ဝိညာဉ်ရဲ့ခန္ဓာလည်းပြောင်းလဲဖောက်ပြန်ပြောင်းလဲဖောက်ပြန်တာဟူသည်များသုံးကျုံပြီးတော့မှတ်လိုက်ပါဉာဏ်နဲ့သုံးကျုံစုယုံပြီးတော့ယူလိုက်ပါပြောင်းလဲဖောက်ပြန်တတ်တဲ့သဘောတွေယူပါဒီပါတစ်ခုလည်းမဟုတ်ဘူးပြောင်းလဲဖောက်ပြန်တာတွေဒီလိုများရှေ့ဆုံးကဘုဒ္ဓခန္ဓာလည်းပြောင်းလဲဖောက်ပြန်တာပဲဒုတိယဝိညာဉ်ခန္ဓာလည်းပြောင်းလဲဖောက်ပြန်တာပဲတတိယဉာဏ်ခန္ဓာလည်းပြောင်းလဲဖောက်ပြန်တာပဲသုတ္တသင်္ခါရခန္ဓာလည်းပြောင်းလဲဖောက်ပြန်တာပဲဒီသမဝိညာဉ်နဲ့ခန္ဓာလည်းပြောင်းလဲဖောက်ပြန်တာပဲပြောင်းလဲဖောက်ပြန်တာဟူလို့များရူပါပြောင်းလဲဖောက်ပြန်တာဟူလို့များရူပါဉာဏ်နဲ့စုယုံယူလိုက်စမှာဟိမတည်ငြိမ်တဲ့ပြောင်းလဲဖောက်ပြန်တာဟူလို့များလာခဲ့ကဆိုတော့အကုန်လုံးပဲခန္ဓာ၅ပါးလုံးပြောင်းလဲဖောက်ပြန်ကြတာမဟုတ်လားအဲ့ဒီပြောင်းလဲဖောက်ပြန်တာဟူလို့များသုံးပြီးတော့မှတ်လိုက်ပါခန္ဓာရူပခန္ဓာဒါဖြစ်ရင်ရူပခန္ဓာဆိုတာသူကပြောင်းလဲဖောက်ပြန်တတ်တဲ့ဒီပါဆိုတဲ့တယောက်တည်းတခုလည်းရှိနေတာမဟုတ်ဘူးပြောင်းလဲဖောက်ပြန်တဲ့ဥစ္စာဟူလို့များအကုန်လုံးရူပခန္ဓာဟုတ်လားဝေဒနာလည်းသူခံစားတဲ့အခိုက်အတန့်ဝေဒနာခန္ဓာကြောက်ရွံ့ကြတဲ့အခါကျတော့ရူပခန္ဓာပညာကလည်းမှတ်သားတတ်တဲ့အခိုက်တော့ဖြစ်ဒီငယ်ခန္ဓာပေါ်ပြီးတော့ကြောက်ကြတဲ့အခိုက်ကြတော့ရူပခန္ဓာသင်္ခါရခန္ဓာတွေလည်းစေတနာကောင်းဆောင်စိတ်ဆိုတဲ့အခိုက်ကြတော့သင်္ခါရခန္ဓာကြောင်းလဲဖောက်ပြန်တဲ့အခါကြတော့ရူပခန္ဓာဝိညာဏဆိုတဲ့စိတ်ကြီးလည်းပဲသိတဲ့အခိုက်အတန့်ကလေးမဟာတော့ဖြင့်ဝိညာဏခန္ဓာကြောင်းလဲဖောက်ပြန်တဲ့အခိုက်ကြတော့ရူပခန္ဓာဒီလိုဆိုဒုတ္တနာမှာပြင်းရနေတာကိုရှိသေးလားကြောင်းလဲဖောက်ပြန်နေကြတာအကုန်လုံးကြောင်းလဲဖောက်ပြန်ပြီးတော့နေကြတာအဲ့ဒါဒီဘာခန္ဓာရူပခန္ဓာဒါတော့မကဘူးနည်းနည်းရှိသေးတယ်ဟောခံစားတတ်တဲ့သဘောကလေးပါသေးတယ်ဆိုတော့အဲ့ဒါလေးကြတော့ဘာခန္ဓာဝေဒနာခန္ဓာမှတ်သားတတ်တဲ့သဘောကလေးလည်းရှိသေးတယ်မှတ်သားတဲ့အခိုက်ပါဘာခန္ဓာဝိညာဉ်ခန္ဓာစိတ်ပေါ်အထုတ်တဲ့စေရနာလေးသူ့ဥရတော့မကဘူး90တောင်ရှိတာမဟုတ်လားအဲ့လိုကိုဒုက္ခစေရနာလေးကစိတ်ဆိုတဲ့ဝိရိယကလုံးဝဝိရိယအထုတ်တဲ့မာနစမောင်းမာလုပ်တဲ့ပညာအဲ့လိုလေးတွေမလားပညာကမှတ်သားတယ်ပညာကြတော့သိတယ်
အိတ်တာကြတဲ့မြူစုတဲ့မြစ်စီကြတဲ့တရုံတွေလဲဆိုတော့ကိုယ်လိုကြီးကိုလုတ်တဲ့အခိုက်ဘာခန္ဓာသင်္ခါရခန္ဓာပြပြောင်းလဲဖောက်ပြန်ကြတဲ့အခိုက်ကြတဲ့ဒီဘာခန္ဓာတဲ့ခန္ဓာဒီလိုနော်ဒီဝိညာဉ်နဲ့ခန္ဓာသိတဲ့အခိုက်ကလေးကြတဲ့ဘာခန္ဓာဝိညာဉ်နဲ့ခန္ဓာတော့ပြောက်ကြတဲ့အခိုက်ကြတော့ဘာခန္ဓာခန္ဓာဒါဖြစ်ရင်ခန္ဓာဆိုတာတိတ္တန်ပဲရှိလိမ့်မလဲတိတ္တန်တစုတပုံပဲလို့တတ်တတ်ကြီးသူအလုပ်ပဲသူလုပ်နေတယ်လို့ရှိလားမရှိဘူးဒါပြန်ခန္ဓာဆိုတာအတုအကကြီးမျိုးလုံးမျိုးကြီးတတ်တတ်အပုံရှိရလားမရှိဘူးစောစောတော့ကတော့အစာပိုင်းကြတော့ကလေးဆိုတော့မသိတဲ့နေမှာဆိုလို့ဒါသိအောင်လို့မလို့အခြေခံအနေနဲ့ပြောပြရတာဒါကဖောက်ပြန်တတ်တဲ့သဘောဟုသမျှယူတဲ့ခန္ဓာဒါကလေးပြောပဲပတ်တတ်တဲ့ဥစ္စာဟုညာပင်ရဲ့ခန္ဓာအတ္တတတ်တဲ့ဥစ္စာဟုညာသင်္ခါရခန္ဓာခံစားတတ်တဲ့ဟုညာဝေဒနာခန္ဓာဟုတ်လားဒီတတ်တဲ့ဥစ္စာဟုညာဝိညာဉ်နဲ့ခန္ဓာဒါကအစပိုင်းကလေးဟိုလိုနားမလဲတဲ့နေမှာဆိုလို့တစုတစုရှိကြတာနော်တကယ်တကယ်လက်ပြီးခန္ဓာကြီးတစ်ခုလုံးကြီးဘုန်းကြီးတို့သုံးတတ်တဲ့ခါကျတော့တစုတပုံတတ်တတ်နေကြတာရှိလားမရှိဘူးဒီလိုဆိုခန္ဓာ၅ပါးဆိုတာတစုတလုံးနဲ့တပုံနဲ့သုံးထားတာရဲ့လို့ရှိလားမရှိဘူးဘုန်းကြီးတို့ဉာဏ်နဲ့ကြည့်လိုက်စမ်းသမာဓိထူထောင်ဉာဏ်နဲ့ကြည့်တော့ခန္ဓာဟာတစုတပုံတတ်တတ်ရဲ့လို့ရှိလားမရှိဘူးကြောက်ကြောက်ဖောက်ပြန်နေတဲ့သဘောကိုကြတာရှိတယ်ကြောင်လဲဖောက်ပြန်နေတာတခုမှမတည်ဘူးမငြိမ်ဘူးကြောင်လဲဖောက်ပြန်တဲ့ရွေးရှားတဲ့တစ်မျိုးတစ်ပုံဖြစ်တယ်အဲ့လိုဖြစ်နေတာဒီလိုညဘာခန္ဓာယူတဲ့ခန္ဓာဟုတ်ကဲ့နော်ဟိုလက်ပြီးအလုံးလုံးတဲ့အခန်းကျတော့အဲ့လိုဖြစ်လာတာပြီဒါဖြင့်အလုံးပြလိုက်ကြတော့ခန္ဓာဆိုတာတို့ရှိရမယ့်ခန္ဓာဆိုတာအတုံးခဲကြီးမဟုတ်ဘူးဘုရုံဘုကြီးတွေထိုင်နေတာမဟုတ်မြင်တာအောင်လားစောစောတိုင်းပြောနေတာနော်ခုမြင်နဲ့ကြည့်တဲ့အခါကျတော့ဘယ်သူမှဘုရုံဘုတို့တစုတရုံနဲ့ထိုင်နေတဲ့တရားရလို့ရှိလားမရှိဘူးဖောက်ပြန်တတ်တဲ့သဘောရှိတယ်ခံစားတတ်တဲ့သဘောရှိတယ်မှတ်တတ်တဲ့သဘောရှိတယ်စိတ်ဆိုအထောက်တတ်တဲ့သဘောရှိတယ်သိတတ်တဲ့သဘောရှိတယ်တိုက်ပြီးတော့စီးကြည့်လိုက်တော့အမျိုးမတူတာငါမျိုးကိုယ်မျိုးနဲ့ကိုယ်ဒီလိုလေးထွက်လာတာပဲရှိတယ်မျိုးလုံးလုံးကြီးတွေလည်းရှိတာမရှိဘူးဆက်ဆုံးဟိုမှာကြက်ကြတော့ကလေခန္ဓာဒီပဲခန္ဓာဖောက်ပြန်မှုသဘောတရားအစုဘယ်နဲ့ဒီမှုသဘောတရားအစုဒီပဲခန္ဓာဖောက်ပြန်မှုသဘောတရားအစုဖောက်ပြန်တဲ့သဘောကိုညံ့အောင်မှတွေ့တယ်အတုံးပဲကြည့်တွေ့လားအတုံးပဲကြည့်တွေ့လို့လည်းမဟုတ်ဘူးရှိတယ်ရှိပြီးမဟုတ်ဘူးပေါ့ဒီအဲ့ဒါပဲတွေ့မယ်ဒီသမာဓိထူထောင်ဉာဏ်နဲ့ကြည့်ရင်ဖောက်ပြန်တဲ့သဘောတရားလေးတစ်ခုစားတကယ်တော့၅ခုလုံးဖောက်ပြန်တာမဟုတ်လားခန္ဓာ၅ပါးလုံးဖောက်ပြန်ကြတာမဟုတ်လားဖောက်ပြန်တာဟူသည်များသိဉ္ဇဉ်ပြောလိုက်တာခန္ဓာဒီသက်ခန္ဓာစိတ်ဓာတ်ကြီးတဲ့ဉာဏ်တဲ့မြင်တဲ့ညံ့အောင်မှာကြောင်းလဲဖောက်ပြန်တဲ့အစုတွေမြင်တဲ့ခံစားတတ်တဲ့သဘောကလေးပဲမြင်တယ်မှတ်တတ်တဲ့သဘောကလေးပဲမြင်ပါရဲ့စိတ်ဆက်တတ်တဲ့သဘောကလေးပဲမြင်တယ်သိတတ်တဲ့သဘောကလေးတွေလည်းမြင်တယ်အဲ့ဒါသူ့နာမည်နဲ့သူ့ဥစ္စာနဲ့သူ့နာမည်တတ်တော့မှာပေါ့ဝေဒနာခန္ဓာသင်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီသဘောကလေးတွေပဲရှိတယ်အခုတရားအထုတ်တဲ့အခါမှာဒီကဘာရှိဘူးဒီသဘောလေးနဲ့ဒီလိုလေးတွေဆောင်ရနေတာပဲရှိတယ်ဟုတ်ကဲ့လားဒီဉာဏ်နဲ့ခန္ဓာတော်မှာကြည့်တဲ့အခါမှာဒီသဘောလေးတွေပဲတွေ့တယ်တွေ့တဲ့အခါကျတော့ဟောဖောက်ပြန်တတ်တဲ့သဘောကလေးတွေလည်းတွေ့တယ်နော်ဖောက်ပြန်တတ်တဲ့သဘောလေးတွေတွေ့တယ်ဒါဟာဖောက်ပြန်တတ်တဲ့သဘောအစုပဲလို့ဒီဉာဏ်နဲ့သိတာပေါ့ဒါလေးကငြင်းနေရင်မကဘူးပေါ်လေလာတဲ့ကျုပ်တို့တည်းဖောက်ပြန်တတ်တဲ့သဘောဆိုပေါ်ပြီးတော့လည်းလာတယ်နောက်တစ်ခါပေါ်လာပြီးတော့ကြောက်လည်းကြောက်ပြန်တယ်ကျုပ်တို့တည်းဖောက်ပြန်တတ်တဲ့သဘောကိုကြောက်လာပြီးဒီလိုလေးတွေလောက်ကြတော့ဉာဏ်နဲ့သိတာပေါ့အဲ့ဒါပြောတာဣတိရူပံဟောတာကဖောက်ပြန်တတ်တဲ့သဘောဣတိရူပတ္တသမုဒိယဟောတာကဖောက်ပြန်တတ်တဲ့သဘောလေးပေါ်လာတာဣတိရူပတ္တအထုံသမောဟောတာကဖောက်ပြန်တဲ့သဘောလေးချုပ်ပြောက်သွားတာလို့သိတဲ့သူဘာနဲ့ရှိဉာဏ်နဲ့ရှိမြင်လို့ကြတော့ဘာနဲ့မြင်ဉာဏ်နဲ့မြင်
အဲ့ဒီပုဂ္ဂိုလ်မျိုးတဲ့ခုဖျားခါပြောတာနော်ဟုတ်ကဲ့နော်သာနာတောဟံဘိက္ခဝေပတ္တတောဘိက္ခဝေယံတို့သာနာတောတိသောသူအာပတ္တတောမြင်သောသူအာဝါမြင်သောသူမှာအာရဝဏံခယဝတ္တမိအာဘဝတရားတွေပုံပဲလို့ငါဖျားဟောတော်မူ၏ဒီတဲ့သူမြင်တဲ့သူမှာပုံတာတော့နောအာဇာနာတောနောအပတ္တတောမသိတဲ့သူမြင်တဲ့သူဆိုရင်အာဘဝတရားတွေပုံပဲလို့ငါဖျားဟောတော်မူ၏အဲ့လိုနော်ဒီဘာကိုသိတဲ့သူဘာကိုမြင်တဲ့သူမှလဲလို့ဆိုတော့ခုပြောပြီးခန္ဓာ၅ပါးကိုသူရှင်းပြမှာပေါ့ဣတိရူပံဟောတာကဖောက်ပြန်မှုဣတိရူပတ္တသမုဒယောဟောတာကဖောက်ပြန်မှုလေးတွေပေါ်လာတာဣတိရူပတ္တအတ္တဘောတာကဖောက်ပြန်တဲ့သဘောလေးတွေချုပ်ပြောက်ကုန်တာအဲ့ဒီလိုသိတဲ့သူမှဟုတ်လားဘာလို့အာဘတရားကိုအာဘတရားကဘယ်နှပါးရှိ၄ပါးရှိတဲ့ပုဒ်တွေလို့ဆိုတော့ကာမတရားဘဝတရားဒိဋ္ဌာတရားဝိဇ္ဇာတရားကာမတရားဆိုတာကာမအာဘဆိုတာယူစီးတယ်ယူတာမဟုတ်စီးတာယူတာမဟုတ်ဘူးစီးတာဒီနည်းဆိုလို့ရှိရင်တရားစီးတွေဟာကျိုးတယ်လျှောက်စီးသွားတာပေါ့ယူတာဆိုတာအောက်ကြတာမဟုတ်လားစီးရကြတော့အောက်ကြတာမဟုတ်ဘူးသူ့သဘောကလေးကကျိုးတယ်လျှောက်ပြီးတော့သွားတာကိုစီးတယ်မလားအာတဝတရားတွေကစီးတယ်အာတဝတရားတွေကစီးတယ်ယူတာဟုတ်လားမဟုတ်ဘူးယူတာအောက်ထွက်ကြတာမဟုတ်လားလူယူတဲ့အခါလူယူတဲ့ကိုဝင်လာတော့အဲဒီလိုထဲကနေပြင်သက်ထတာတော့ကျိုးရှိတယ်မဟုတ်လားဒီကြီးကတဲ့ခါတာပေါ်လေအဲဒီငါကြည့်တဲ့ဟေ့ဒီမင်းတရားယူကြတာပါမယူဘူးလေမယူတဲ့ဒီဝန်တော်ဝန်သေးတယ်ယူရမြစ်ထဲယူရစီးတဲ့ကိုဝင်လာတာကိုရှင်းနာမဟုတ်လားယူတာဟုတ်လားယူတာအဲ့ဒီစီးတဲ့ယူရပြင်းတဲ့ခက်တာမှာပါတော့ယူတာဒီကတော့မှန်ပါတော့အဲ့ဒီယူကလားပဲမဒီလိုပြောကြတာဟုတ်လားဒီလိုလို့ရှိရင်မရှိစဘူးဒီတဲ့ယူရလည်းမှဆိုလို့ပြောတာဟုတ်လားဒီကပြောတော့မယူဘူးတဲ့မယူတဲ့ရင်ဝန်တောင်းမှန်ဖြစ်ရင်ဒီမဲ့ကယူတယ်ယူတဲ့ဝင်လာလေဟုတ်တယ်ယူတာနဲ့ဝင်လာဒီတော့တော့သူပြောတာနော်ကျွတ်သမားတွေကတော့ရောချတာလေလှီယူတယ်ယူလို့မလို့ယူဒီချက်ရောက်လာတယ်လို့ပြောရပေါ့လားယူရတဲ့ဒီအပြင်းနဲ့အစားကိုဒီဘက်ကိုထပ်တာမှယူတာဘယ်လိုယူလဲဝန်တော်ဝန်ဒီတဲ့စံတတ်ယူတဲ့ဒီလောက်ရမှာမဟုတ်လားအဲ့ဒီလိုပဲသူကြည့်ပလဲတဲ့ယူပြီးတယ်ဆိုတာအကျိုးပဲယူစီးတယ်မျိုးပါဘူးစီးလို့ပြီးတာဟုတ်လားဆက်စီးတိုင်းတခါတည်းကျိုးတိုင်းဆောက်ရှောက်ဒီဆက်စီးလေးတွေတွားလိုက်တယ်ဆိုတော့ရိုးမကြပါဘူးစီးကြတာမဟုတ်လားစီးကြတဲ့ဥစ္စာအာတဝါစီးတာကအာတဝါအဲ့ဒီအာတဝါဘယ်နှမျိုး၄မျိုးကကာမတဝါဇဝါတဝါစေတာတဝါစေတာတဝါကာမတဝါဆိုတာကာမအာတဝါ၅ပါးအာယုကာမဂုဏ်တို့ဆိုမှပြေတာစီးပြီးတော့သွားတဲ့သဘောလောဘပေါ့အခုကောင်းလို့ဆိုတော့ဒီဘက်မှာအာယုံကာမဂုဏ်တွေနဲ့ပတ်သက်ပြီးတော့ဒီလိုချင်တတ်တဲ့သဘောကလေးကစီးသွားတာဆိုတော့ကာမအာတဝစီးကြတာပေါ့နော်ပြီးတော့ဘဝတဝါဘယ်နဲ့လဲဘဝစာနဲ့ပတ်သက်ပြီးတော့ရူပဘုံအရူပဘုံကိုရောက်ချင်တဲ့လောဘတဏှာလေးဓမ္မဘုံကြည့်အောင်စီးတာအောက်ပိုင်းမကဘူးဒီစီးတတ်တဲ့သဘောလေးကဓမ္မဘုံကြည့်အောင်စီးကြတာဆိုတော့အတက်တက်တာမဟုတ်လားဒီလိုယူတာဟုတ်မလားယူအောက်ကြမှာပေါ့မဟုတ်ဘူးစီးကြတာဓမ္မပြည့်တဲ့အောင်စီးတယ်မဟုတ်လားယူပပြမအယုပပြမဘုံကအောင်စီးတယ်မဟုတ်လားကာမတဝါဘဝတဝါဒိဋ္ဌာတဝါဝိဇ္ဇာတဝါဒိဋ္ဌိအတဝါဆိုတာဒိဋ္ဌိတတ္တဒိဋ္ဌိဥစေတဒိဋ္ဌိသတ္တာယဒိဋ္ဌိဒီသဘောလေးတွေကလည်းစီးသွားလိုက်တာဓမ္မပြေရောက်အောင်သုံးသက်တဲ့ပုံတိုင်အောင်အခုအနှံ့စီးတာပေါ့ပြီးတော့ပါတယ်အဝိဇ္ဇာတဝါဆိုတော့မသိတတ်တဲ့မောဟမဟုတ်လား
သူကလည်းပဲ30သဘုံလုံးကိုလျှောက်အနှံ့အပြတ်စီးပြလိုက်တာဆိုတာစီးတတ်တဲ့သဘောဘယ်နှမျိုးလေးမျိုးသူတွေကလည်းမဲ့ကာမတဝါဘဝတဝါဒိဋ္ဌာတဝါအဝိဇ္ဇာတဝါ30သဘုံလုံးအနှံ့အပြတ်မဟုတ်လားစီးလိုက်ကြတာအာဒဝဘုံမပါ4ပါအဲ့လို30သဘုံလုံးအနှံ့ပြစီးနေလို့ဘုန်းကြီးတို့တပည့်အာဒဝမပုံနိုင်လို့ဒုက္ခရောက်နေတာမဟုတ်လားဒါကြောင့်ဒီအာဒဝကုန်လို့လိုအပ်တယ်ကုန်လို့ကြိုးစားရမယ်ဆိုတော့ဘယ်လိုလူမှအာဒဝကုန်တယ်လို့ဘုရားကဟောသိတဲ့သူမြင်တဲ့သူမှအာဒဝဒီကုန်နိုင်တယ်သိတဲ့သူမြင်တဲ့သူမှအာဒဝဒီကုန်နိုင်တယ်ဘုန်းကြီးတို့နေနေရသိအောင်လည်းလုပ်ပြီးမသိအောင်ဒီလိုနေတဲ့ပုဂ္ဂိုလ်များကြအာဒဝကုန်မတယ်လားသုံးပါဘူးသာတိတာကအေးအေးဆေးဆေးတောက်တောက်စားစားနဲ့ရောင်းလိုက်ဝယ်လိုက်တာတွေတမိတွေမြည်တွေမြည်တွေနဲ့အာယုန်တဲ့အဲ့လိုထွေးတိုက်နေတဲ့သူတွေအာဒဝကုန်တယ်လားမကုန်ဘူးသိတဲ့သူမှမြင်တဲ့သူမှအာဒဝတွေကုန်နိုင်တယ်ဒီလိုပြောတာသိတဲ့သူကဘယ်လိုသိတဲ့သူတုံးလို့ဆိုတော့ဟောတာကဖောက်ပြန်မှုလေးခေါ်တယ်ဟောတာကဖောက်ပြန်မှုလေးပေါ်လာတယ်ဟောတာကဖောက်ပြန်မှုလေးချုပ်ကြောက်သွားတယ်ဆိုတော့သုံးပြီးတော့ဉာဏ်နဲ့ကြည့်ပြီးခန္ဓာကိုယ်နဲ့ကြည့်တော့ရှုပ်လို့ရတာမမကြဲကြဲလေးတွေမတွေ့လားဒါဖောက်ပြန်မှုလေးတွေမလားနေနေမကဘူးဖောက်ပြန်မှုလေးပေါ်လာတယ်ဆိုတော့ခန္ဓာကိုယ်တစ်ခုလုံးတစ်ဖြုတ်လုံးနဲ့ဒီလိုတစ်ပြေလျှောက်သွားလာဖြစ်ပြနေတယ်ဒီလိုမဟုတ်လားဣတိရူပတ္တအထေကမောဒီဖောက်ပြန်မှုသဘောလေးတွေကချုပ်ပြောက်ပြီးတော့လဲသွားတယ်ဆိုတော့ပေါ်ပြီးတော့လဲလာတယ်ကြောက်ပြီးတော့လဲသွားတယ်ပေါ်လာတာကဖြစ်တာကြောက်ကြတာကပြက်တာဖြစ်တာပြက်တာဖြစ်တာပြက်တာအဲ့ဒီဟာလေးတွေသိတဲ့သူမှမြင်တဲ့သူမှအာဒဝတရားတွေပုံနိုင်တယ်ဟုတ်လားဒီဘုန်းကြီးတို့တပည့်ကဆူတောင်းတယ်ဣဒံမေပုံညာအာဒဝခေယံဝဟံဟောတုခဏခဏမတောင်းလားအန္တေရှင်ပြမေတပိတော်ဣဒံပုံညာဤကောင်းမှုသည်အာဒဝခေယံအာဒဝတရားတွေပုံညာဖြစ်တဲ့နိဗ္ဗာန်ကိုအာဝံပြည့်စုံနိုင်သည်ဟောတုဖြစ်ပါစေသတည်းကုသိုလ်ကောင်းမှုလေးဘုန်းကြီးလက်ထက်ဆူတဲ့ပြီးတော့ဆူတောင်းရမဟုတ်လားဣဒံမေပုံညာအာဒဝခေယံဝဟံဟောတုမဆိုလားမဲဆူတော့တောင်းပါရဲ့ခုနတုန်းကလို့ညင်ရဲ့လားခုနတုန်းကလို့သိရဲ့လားအဲ့လိုသိမသိလည်းမသိတဲ့သူမမြင်လည်းမမြင်တဲ့သူအာဒဝတရားတွေကိုနိုင်မတဲ့လားဒီဘုရားတော်မြတ်ကြီးကတော့သိတဲ့သူမြင်တဲ့သူမှသုံးနိုင်တဲ့ဆိုသမုဒ္ဒါဒါဖြင့်ဆုတောင်းနေုံနဲ့အာဒဝတွေသုံးရလားမသုံးဘူးသိတဲ့သူမှမြင်တဲ့သူမှသုံးတယ်လို့ဘုရားတော်မြတ်ကဟောတော်မူ၏ဟုတ်လားခန္ဓာဘယ်နှပါတော့၅ပါးအဥပ္ပဖြစ်တဲ့ရုပ်ခန္ဓာလေးပေါ်လာတဲ့ရုပ်ခန္ဓာလေးကြောက်ကြတဲ့ဥစ္စာကိုသိတဲ့သူမှမြင်တဲ့သူမှလို့ဆိုတယ်မဟုတ်လားရှေ့ပြန်ကြလို့ရှိရင်ဝေဒနာမဟုတ်လားဝေဒနာဆိုတာခံစားတတ်တဲ့သဘောဝေဒနာဆိုတာဣတိဝေဒနာဟောတာကခံစားတတ်တဲ့သဘောကလေးဣတိဝေဒနာယသမုဒယဟောတာကခံစားတတ်တဲ့သဘောကလေးပေါ်လာတာဣတိဝေဒနာယအတ္တကမောဟောတာကခံစားမှုကလေးပြောက်သွားတာဣတိဤသို့ဇာနာတောတိတဲ့သူအာဝါတိတဲ့သူမှတတ္တတောမြင်တဲ့သူအာဝါမြင်တဲ့သူမှအာဒဝတရားတွေသုံးတယ်တဲ့ဘုရားကမသိတဲ့ကိုယ်လားသူရတော့တောင်းမှနေရတာကဤဓမ္မေပုံညာအာရဖျာဝဟဟောတုတောင်းတော့တောင်းမယ်နော်တောင်းရင်လည်းရမယ်လားမရပါဘူးခန္ဓာ၅ပါးရုပ်ရယ်ဝေဒနာရယ်ပညာလောက်မဟုတ်လားဣတိပညာဟောတာကမှတ်တတ်တဲ့သဘောကလေးဣတိပညာယသမှုတရောဟောတာကမှတ်တတ်မှုကလေးပေါ်လာတာဣတိပညာယအတ္တသဘောဒါကတော့မှတ်တတ်မှုကလေးပြောက်သွားတာအဲ့ဒါလိုသိတဲ့သူမှမြင်တဲ့သူမှအာတရားတွေပုံတယ်တဲ့ဘုရားကဒီစတိမှမြင်မှာပုံမှာပေါ့ဘုန်းကြီးတို့တကယ်မပြီးဘဲနဲ့မြင်တယ်နဲ့ဒီလိုတောင်းလေးလုပ်ပြီးဆိုရင်အာတရား၄ပါးကောင်းပါလို့ရတောင်းနေတော့ပုံရဲလားမပြီးဘဲနဲ့တော့မပုံပါဘူးဒါပြန်ပုံရင်သိအောင်လုပ်ရမှာသိအောင်လုပ်တယ်ဆိုတာဖြစ်တာပြတ်တာမြင်အောင်ပေါ့
ဟောတာယုတ်ဟောတာကဝေဒနာဟောတာကပညာဟောတာကသင်္ခါရတရားပြီလို့ဉာဏ်နဲ့သိရမှာမဟုတ်လားဣတိသင်္ခါရဟောတာကသင်္ခါရတရားပြီဣတိသင်္ခါရနံသမုဒယဟောတာကသင်္ခါရတရားပြီပေါ်လာတာဣတိသင်္ခါရနံအရှင်သမောတာကသင်္ခါရတရားပြီချုပ်ပြောက်ကုန်တာလို့သိရမှာဘာနဲ့သိရဉာဏ်နဲ့သိအောင်သမာဓိထူထောင်ဉာဏ်နဲ့ကြည့်ရမှာပေါ့မသိပဲနဲ့မမြင်ပဲနဲ့အာရတရားတွေကုန်ပါမလားဟုတ်ကဲ့ဣတိဝိညာဏဟောတာကသိတတ်တဲ့သဘောတရားကလေးဣတိဝိညာဏတသမုဒယဟောတာကသိတတ်တဲ့သဘောတရားကလေးပေါ်လာတာဣတိဝိညာဏတအတ္တမောဟောတာကသိတတ်တဲ့သဘောတရားကလေးချုပ်ပြောက်သွားတာလို့သိတဲ့ဒီမှာမြင်တဲ့ဒီမှာအာရတရားတွေကုန်နဲ့ခန္ဓာသို့မဟုတ်ခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုဉာဏ်နဲ့မြင်တဲ့သူမျိုးမှာဉာဏ်နဲ့သိတဲ့သူမျိုးမှာအာတဝတရားတွေကုန်တယ်လို့ငါဆရာဟောတော်မူ၏ဒီလိုမဟုတ်လားဟေးဒါပတိပြုသုတောင်းနေရုံနဲ့ရမလားဘုရားရှိဆွမ်းတော်ကလေးပြတင်တဲ့ပန်းကတ်တဲ့ရေချမ်းကပ်ပြီးရမယ်ဘုရားအတွက်ဆရာမဟောသူသုတောင်းနေမဟုတ်လားတရားတရားတွေကိုယ်ကပါလို့ဤတောင်းနေမို့လားဒါမှတော့အလုံးလို့ဘူးလက်ပြတော့ဖြင့်ဉာဏ်နဲ့ခန္ဓာကိုမြင်အောင်မလုပ်ဘူးပဇာကတော့ဆူတောင်းနေတယ်ဒီပုဂ္ဂိုလ်အာတော်ကိုမှမလားအဲ့ဒီဒီမှာပေါ်နေပြီမလားဒီရအဲ့ဒါကြောင့်ကိုယ်ဝင်လို့ဆိုရင်လည်းဖြင့်ကိုယ်အောင်လုပ်ရမှာပေါ့ကိုယ်အောင်လုပ်တဲ့ဆိုတာဒီခန္ဓာပေါ်မှာဉာဏ်နဲ့ကြည့်ရမှာပေါ့ဟုတ်ကြရဲ့နော်ဒီလိုဆိုလို့ရှိရင်ဆုတောင်းနေရုံနဲ့မရဒီတရားမျိုးကဆုတောင်းလို့ရကြတယ်လို့ဟုတ်လားအလုံးလို့ရတာအလုံးလို့မှရတာဒီလိုမဟုတ်လားဆုတောင်းနေရုံနဲ့တော့ဖြစ်မရပါဘူးဘုန်းကြီးတို့တော်မှာဆိုရင်ပစ္စည်းဥစ္စာချမ်းသာတဲ့သူကစုံအောင်လျှောက်လုပ်တယ်ကြောင်းလဲဆောက်တယ်ဖရားလဲတဲတယ်ရည်တွင်ရည်ကံလဲတူးတယ်ဟာအကုန်လုံးလျှောက်ပြီးတော့လုပ်ပါတယ်ဟိုသူများသားသမီးတွေခေါ်ရှင်ပြီးတယ်ပြီးတော့ဘုရားကတော့ပြောတယ်ဣဒံမေပုံညာအာရဖရာဝဟံဟောတုလုပ်တယ်မဟုတ်လားအဘောတရားမှာกินရပါလို့ဤကိုရပါလို့ဤကုန်ပါမလားမြင်မမြင်နဲ့အဖြစ်ပြက်ကိုခန္ဓာ၅ပါးရဲ့အဖြစ်ပြက်ကိုတော့သူမြင်အောင်လုပ်ရလားမလုပ်ဘူးကုန်ပါမလားဟင်းကဲဘယ်လိုကိုကြီးလဲဆိုတော့ဘုန်းကြီးတို့လက်တွေ့ကြည့်ရအောင်ဒီခန္ဓာ၅ပါးရဲ့တဘာဝအပေါ်မှာအဖြစ်ပြက်မြင်မှပုံလေဒီလိုမဟုတ်လားကဲအခုတော့ဖြစ်တဲ့ရုပ်ပဲဆိုပါစို့ရုပ်ဒါကဣတိရူပံဟောတာကရုပ်သဘောတရားဖောက်ပြန်တဲ့သဘောတရားဣတိရူပတာသမုဒယဟောတာကရုပ်တရားလေးဖောက်ပြန်တတ်တဲ့သဘောတရားကလေးပေါ်လာတာဣတိရူပတာအထင်မောတာကဖောက်ပြန်တဲ့သဘောလေးချုပ်ပြောက်သွားတာလို့သိတယ်နော်ဉာဏ်နဲ့ကြည့်တော့သိတယ်ပေါ့နော်သမာဓိထူထောင်ဉာဏ်နဲ့ကြည့်တော့သိတယ်ဆိုတော့အတိသဘောတရားလေးကဘယ်ပေါ်မှာယက်တည်ဒါလေးပေါ်ယက်တည်ပြီးတော့ဉာဏ်နဲ့ခန္ဓာတဲ့ကြည့်လိုက်တော့မဲပေါ်လာကြတဲ့ဟဲ့တောက်ကုန်ရတယ်ဟဲ့ပေါ်လာကြတဲ့ဟဲ့တောက်ကုန်ရတယ်ဟဲ့လို့သိတာပေါ့ဘယ်သူနဲ့သိဉာဏ်နဲ့သိသူကဘယ်မှနေအရိယာကိုဘယ်မှနေတယ်အဲ့ဆိုတော့သူ့တဏ္ဍာလောဘတဏှာတွေလာပြီလားလောဘတဏှာတွေလာရင်ဟရိယဝတ္ထုပေါ်မှာလာရမှာဒီဆိုလောဘတဏှာလာမဲ့နေရာဘယ်သူကအရင်ဥနှင်းလို့ဟုတ်တယ်ဘက်ကအရင်ဥနှင်းလို့ဟုတ်ဘူးလားလောဘတဏှာဆိုတော့လောဘတဏှာကာမသမုဒယကာမတဝလာလို့ရတာသိနေတာဘူးဖောက်ပြန်ဖို့သဘောလေးတွေကိုသိနေတဲ့သူမြင်နေတဲ့သူအဲ့ဒီတန်တန်ကာမတဝလာလို့ရတာတခါဘဝတဝလို့ဆိုတော့ယူပပြမဘုံအိပပြမဘုံရောက်ခြင်းနဲ့လောဘတဏှာရဲ့ဒီပုဂ္ဂိုလ်တန်တန်လာလို့ရတာဒီလာတဲ့နေရာဘယ်သူတွေဝင်ဥနေမက်ကဝင်ဥနေတယ်ဟုတ်ပါတယ်မက်ကဝင်ဥနေတဲ့ကာမတဝဘဝတဝဒိဋ္ဌာတဝဇာတဝဒိဋ္ဌာတဝဆိုတဲ့တက္ကတာဥစ္စဒတက္ကရာတွေရောဒီဟတ္တယဥဒ္ဓပေါ်မှာလာရမယ်ဆိုတော့ဒီလိုရောလာဖို့နေရာအားသေးလားလာလို့ရမှာအဝိဇ္ဇာတဝဆိုတော့အဝိဇ္ဇာမသိမဲမဲမှုမောဟသူရောလာလို့ရလားမောဟလည်းလာရင်ဟတ္တယဥဒ္ဓပေါ်မှာလာရမှာဒီလိုလာမယ်ဆိုတော့လာမယ်နေရာဘယ်သူကရောဥစဉ်နော်
ဟုတ်တယ်လက်ကဥပြီးတော့ထားနေတဲ့အတွက်အတ္တဝလူပါလုံးကိုအနာမကနိုင်ဘူးကာမတဝါဘဝတဝါဒိဋ္ဌာတဝါဝိဇ္ဇာတဝါသူတို့ကဟာရယဝတ္ထုပေါ်မှာရောက်နေတဲ့အတွက်အတ္တဝတွေလာအောင်လားဒါဒီပုဂ္ဂိုလ်သိနေရမလားဟုတ်တယ်အဲ့ဒါသိသောသူအာဝတိသောသူမှမြင်သောသူအမြင်သောသူမှအာတ္တတရားတွေသုံးတယ်လို့ဆိုတယ်မဟုတ်လားအရေးကြီးပြီဒါပြန်ဘုန်းကြီးတို့တပည့်ဒီအလုပ်ဟာဆူတောင်းလို့ရတာမဟုတ်ဘူးအလုပ်လုံးမှာရတာအတ္တတရားတွေကုန်တယ်ဆိုတာဆူတောင်းလို့ကုန်တာဘယ်လိုလုပ်မှာတော့အလုပ်လုံးမှာအတ္တတရားတွေကုန်တယ်ဒီလိုနော်ဒါအရေးကြီးပါတယ်ဒီသဘောလေးတွေအရေးကြီးပါတယ်ပြင်ရင်ဒီရရှိအလုပ်လုပ်ရမယ်နော်ဆူတောင်းရုံနဲ့တော့ကုန်မှာမလားမကုန်ဘူးတတိပြုကဆူတောင်းရုံနဲ့မရပါဘူးဒီလိုမဟုတ်လားရပြီခုကြည့်ရမှာကခန္ဓာ၅ပါးပေါ့နော်ဒီတိုင်းဆိုရင်လည်းခန္ဓာ၅ပါးသိရမှာမဟုတ်လားခန္ဓာ၅ပါးရဲ့အဖြစ်အပျက်မဟုတ်လားခန္ဓာ၅ပါးပါပဲ၅ပါးကရှိနေတာသုံးကျုံပြောတာတကယ်တော့တစ်ခုခုရဲ့အဖြစ်အပျက်တွေမြင်နဲ့လုံလောက်ပြီးမဟုတ်လားခန္ဓာ၅ပါးရှိတဲ့အနက်အဥပ္ပရှိတဲ့ဒီပခန္ဓာရဲ့အဖြစ်အပျက်တွေကိုမြင်နေရင်ပဲဒီပုဂ္ဂိုလ်တဏ္ဍာမှာအတာမတော်ဘဝတော်ဒိဋ္ဌာတော်ဝိဇ္ဇာတော်လာပြီလားမလာတော့ဘူးဒါဖြင့်ဒါတွေချုံလိုက်တော့ဒီကိုအုပ်ကြစို့ဆိုအာဘဝတရားတွေမလားအောင်လားစုတောင်းရမှာလားအလုံးလုံးရမှာလားဟုတ်တယ်ယံပတ္တိနာတံဒိဋ္ဌံယံဒိဋ္ဌံတံနာပတ္တိအပ္ပတံပိတိမုံသောဒုက္ခမာနောနမုစ္စတိဆိုရနော်ဒီအတိတ်တွေကဘုန်းကြီးတို့တမာတိထူထောင်ဉာဏ်နဲ့ကြည့်လို့ရှိရင်ခန္ဓာထဲမှာဉာဏ်နဲ့မြင်နေတယ်နော်ရိုးရိုးပဂတိမျက်စိနဲ့မြင်တာလားဉာဏ်နဲ့မြင်တာလားရုပ်သဘောတရားတွေကလည်းမမြဲပါပဲလားပေါ်လာလိုက်ပြောက်ကုန်လိုက်ပေါ်လာလိုက်ပြောက်ကုန်လိုက်လို့မြင်တာရိုးရိုးပဂတိမျက်စိနဲ့မြင်တာလားဉာဏ်နဲ့မြင်တာလားဒါဖြင့်အဲ့ဒီမြင်တဲ့အမြင်ဟာနှလုံးဖွင့်တဲ့အမြင်မျိုးနဲ့တူရဲ့လားဒီယံပတ္တိနာတံဒိဋ္ဌံနှလုံးဖွင့်ကြည့်လို့ကိုယ်စိတ်နာတွေဖြူတာတွေမိတာတွေဝါတာတွေကြောင်းတာတွေကြားတာတွေစတာတွေမလားတာတွေပြုတာတွေရှိတာတွေမြင်တဲ့အမြင်မျိုးကရိုးရိုးပဂတိကံမျက်စိနဲ့မြင်တာကံမျက်စိနဲ့မြင်တာဟောတမာတိထွတ်တော်မျက်စိမိတ်ကြည့်လို့ဉာဏ်တဲ့ခန္ဓာတဲ့မြင်တဲ့ဥစ္စာကြတဲ့ဉာဏ်နဲ့မြင်တာဟိုကကံနဲ့မြင်တာကံမျက်စိမဟုတ်လားဒါကဘာလို့ဉာဏ်မျက်စိကံမျက်စိနဲ့မြင်တဲ့အမြင်ဆိုတော့ညပတ်ချလဲလှည့်ကြည့်လို့မြင်ရတဲ့အမြင်ဟာဉာဏ်မြင်လားမဟုတ်ပါဘူးဒါဉာဏ်နဲ့ကြည့်လို့ခန္ဓာထဲမှာအဖြစ်အပျက်အကြောင်းတွေမြင်တာမျိုးကြတော့ကံမြင်လားမဟုတ်ဘူးနော်အဲ့လိုအမြင်တစ်မျိုးရှိပြီးတော့အခုအမြင်ကဉာဏ်နဲ့မြင်မှပုံနာနော်ဒါတွေကုန်အာမအာဒရတရား၄ပါးကုန်တယ်ဘာမြင်နဲ့တော့ဉာဏ်နဲ့ဟုတ်တယ်အဲ့ဒါလိုပဲဉာဏ်နဲ့မြင်တာနော်အဲ့လိုလည်းမလုပ်ဖဲနဲ့တောင်းတတယ်ဘာဝနာနုယောဂအနာနုယောတတဘိက္ခဝေဘိက္ခုနောဘိက္ခဝေယံတို့ဘာဝနာနုယောဂဘာဝနာအလုပ်ကိုအနာနုယောတတမလုပ်ဘူးဖြစ်ရမလုပ်ဖဲတရားအလုပ်ကိုမလုပ်ဖဲဝိရာတော့နေသောဘိက္ခုနောယဟံဤဧဝံအိဋ္ဌာဤလိုသောအကြံစီပြီးဥပ္ပဇေယဖြစ်ရဤဘယ်လိုဖြစ်မလဲလို့ဆိုတော့အာသဝတရားတွေကုန်ခန်းပြီးတော့ငါရမ်းတာဖြစ်ရင်ကောင်းမှာကွာအလုပ်တော့လည်းမလုပ်ဘူးသူများတွေလူရဟန္တာဖြစ်ရရင်ကောင်းမှာပဲလို့ဒီလိုကြံပြီးတဲ့ပုဂ္ဂိုလ်ရဟန္တာဖြစ်မလားဖြစ်ပါဘူးအာသဝတရားတွေကိုသိကွာမလားသိကွာပါကိုယ်တော်ကြီးတကားပဲရှိတော့ငါပေါ့သူကဒီမှာဖြစ်တဲ့ကိုယ်တော်ကြီးအဲ့တော့ဒီနေ့တော့စားပြီးတာနဲ့တကယ်နဲ့ညနေကျမှတခါတည်းလူလွန်တွန့်လင်းလာပြီးတော့အိယာကချတဲ့ဆရာတော်ဥပုပ်ကိုလို့စားတတ်ရတယ်ကောင်းပါကွာစိတ်ဓာတ်
จะมีลงตรงนี้เลยลงตรงย่านนี้ลงไอ้ที่จะย่านนี้ต้องจะมาลู่ล้วนซาไปแล้วสุดตั้งหน้าที่เลยเชื่อเราอุปโภคสุราเชื่อเรานำไปจีบสาตัดเด็ดเนี่ยดิสระบุษบุษาได้ยังก็มาว่าลูกจะเลี้ยละแต่ผมไม่ตั้งหน้าเลยตั้งหน้าเลยละตั้งหน้าเราไปตั้งหน้าอยู่เนี่ยไอ้ลูกสาวจำมาละสัตย์ชิงเชื่อเราอุปโภคสุราจริงอ่ะบอกสารพัดไม่เนี่ยตั้งหน้าจำเลยละยาบูไอ้ลูกเบี้ยไอ้ลูกเบี้ยอุปมาบีเรื่องพยาสุรญาตาพยาสุรใจเชื่อได้สักลูกจะมาจีตกองเลยข้าเรียกวุฒิเนสเซนบิโดวุฒาชิลโลเทลโลเซนโลเราวุบิโดอุทาเวอุทาบิโดตัวเบียนี่စိတ်ကူးနဲ့တောင်းတတယ်ငါကလေးတွေတဲ့နှုတ်သီးလေးတွေနဲ့ထိုးပေါက်ပြီးတော့ပြင်ဘက်ကိုကြက်ကလေးတွေအဖြစ်ရောက်လာရင်ကောင်းမှာပဲတောင်းမှာပဲနဲ့ကိုယ်ရနေပြီးတော့ဆူတောင်းတာလေတောင်းမလဲလားဟုတ်သူတောက်အောင်ဆိုလို့ရှိရင်ဒီဥပမာသူတောင်းမှနဲ့ဝတ်ပြီးဖြန့်ပြီးတော့ဝတ်ပြမှာမဟုတ်လားအဲ့လိုလည်းဝတ်မပြီးဘူးတဲ့နာတမအဒီတိတာနီအဘောကဝတ်ပြရမယ်အလုပ်တော့ပြီးရလားဒါဆိုပြီးတော့ကြက်အနှံ့လေးပြီးရမှာဒီလိုလေးကိုဒီမှာအနှံ့လေးရတာပေါ့အဲ့လိုလည်းမလုပ်ဘူးနာတမပရိလေတိတာနီနော်နာတမပရိဘာဝိတာနီအနှံလည်းမပြီးဘူးပြီးတော့ဒီလိုဝိုးကိုပြီးလို့ဆိုလို့ရှိရင်သူ့ကိုယ်ဝင်နေပါနဲ့အထက်ကအစေးလေးတွေအကြီးလေးတွေကခန်းချောက်ရမှာလေဒီအလုပ်တွေလည်းမလုပ်ဘူးအဝေးကစမ်းပြီးတော့ကတော့နဲ့ဆူတောင်းပြီးတော့နေတာငါကလေးတွေပေါက်ပါစေပေါက်ပါမလားဒီလိုရမယ်အလုပ်ဖြစ်မလုပ်ဘဲနဲ့သူဆူတောင်းနေတော့စက်ကလေးတွေပေါက်ပါမတယ်လားပေါက်ဘူးအဲ့ဒါလိုပဲအခုအာတဝတရားတွေကျင့်ကြွားခြင်းလေဆိုလို့ရှိရင်ကျင့်ကြွားနိုင်တဲ့အလုပ်လုပ်ရမှာမဟုတ်လားခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုမြင်အောင်ကြည့်ရမှာဒီဘုန်းကြီးပြောနေကြတဲ့အဖြစ်အပျက်ကိုမြင်အောင်ကြည့်အဖြစ်အပျက်မြင်လာတဲ့ပုဂ္ဂိုလ်ဆိုရင်အာတဝတွေသုံးတာပေါ့ကာမတဝါဘဝတဝါဒိဋ္ဌာတဝါဝိဇာတဝါဆိုရမို့လားကိုယ်မုံတုံဒီခုနကတော့ပြောပြီလေအဖြစ်အပျက်မြင်တယ်ဆိုတာမြင်တဲ့ဉာဏ်ကဟာရဝိစုပေါ်မှာဒီလိုနေတာမဟုတ်လားအဲ့ဒီမှာကာမတဝါဆိုတာအဲ့လိုမြင်နေတဲ့အခါဟာရဝိစုပေါ်မှာသူလာလို့ရလားဘဝတဝါကိုလာလို့ရလားဒိဋ္ဌာကလာလို့ရလားဝိဇာကလာလို့ရလားမရဘူးအဲ့လိုအလုပ်လည်းမလုပ်ဘူးမလုပ်ဘဲနဲ့ကျင့်ကြခြင်းနဲ့လူတောင်းတနေလို့ရမလဲလားမရဘူးဒါကြောင့်မရဘူးကွယ်ဟုတ်ကျမကြီးလည်းပဲဘယ်လောက်ဆူတောင်းရမလဲလားဆူတောင်းမနေနဲ့သူ့ဘာသာသူအချိန်ကြာဝှက်ချိန်ဝှက်ပြရတာပေါ့ကျင့်နံပြီးချိန်နဲ့ပြရမှာပေါ့တောင်းနှွေးချိန်နဲ့နှွေးပြရမှာပေါ့အဲ့လိုဆိုရင်ဆူတောင်းနေဖို့လို့လားအချိန်ကြာကြက်လက်နဲ့ဥရရထွက်လာမှာပေါ့နာတမအတိတိတာနီဝတ်ပြရမယ်အလုပ်သူမလုပ်ဘူးနာတမပရိပိတိတာနီသူတောင်းဖို့ပြရမယ်ဥစ္စာမနှွေးဘူးနာပရိဘာဝိတာနီကျက်ဥပေါ်မှာတမန်လေးနဲ့ဖြတ်ပြီးတော့အနတ်ပြီးပြီးတဲ့အလုပ်လည်းမလုပ်ဘူးဆိုလို့ရှိရင်သူ့ကလေးတွေပေါက်မတယ်လားဒီလိုပဲဘယ်လောက်ဆူတောင်းတရားအလုပ်လည်းအာမထုတ်ဘူးဆိုတဲ့ပုဂ္ဂိုလ်ကြီးအာတော်ကုန်ပါမလားကုန်ဘူးဒါကြောင့်လုပ်ရမယ်တဲ့ကိုယ်အလုပ်ကိုလုပ်ရမယ်ဒါတွေလုပ်ရမလို့ဖျားဆိုတော့ကိုယ်အလုပ်တွေကတတိပဋ္ဌာန်၄ပါးဝါရမှာတတိပဋ္ဌာန်၄ပါးဘယ်လိုတွေတော့ပါကာယာနုပတ္တနာတတိပဋ္ဌာန်ဝေဒနာနုပတ္တနာတတိပဋ္ဌာန်စိတ်ဓာနုပတ္တနာတတိပဋ္ဌာန်ဓမ္မာနုပတ္တနာတတိပဋ္ဌာန်အဲ့ဒီတတိပဋ္ဌာန်၄ပါးတွေကတဘာဘာဉာဏ်နဲ့ကြည့်ကြွားများနေတဲ့ဆိုရင်သိတာပေါ့အဲ့ဒါသိတယ်ဆိုရင်ဒီလိုသိနေတဲ့ပုဂ္ဂိုလ်တန်တန်မှာကာမတဝဘဝတဝဒုက္ခတဝဥဇာတဝလာအောင်မလားမလာဘူးဒါလို့ဆိုပုဂ္ဂိုလ်လောက်မှာပေါ့တတိပဋ္ဌာန်၄ပါးနောက်တစ်ခုကသမ္မပဋ္ဌာန်၄ပါးဘယ်လိုသမ္မပဋ္ဌာန်၄ပါးဆိုတဲ့ဥစ္စာငါဟာခုချိန်
အကုသိုလ်တရားတွေဖြစ်ကြလားမဖြစ်ဘူးဒါဖြင့်မဖြစ်ပွားသေးတဲ့အကုသိုလ်တရားတွေမဖြစ်ပွားပါစေနဲ့ဒီလိုလေအကယ်၍နဲ့ရှိတော့မှဖြစ်ပွားခဲ့လို့ရှင်ဖြစ်ပွားပြီးသားအကုသိုလ်တရားတွေဆွဲပြောက်ကုန်ပါစေနော်အကုသိုလ်တရားနဲ့ပတ်သက်ပြီးတော့ဖြစ်ပွားပြီးသားဆိုရင်ဆွဲပြောက်သွားပါစေမဖြစ်ပွားသေးတဲ့အကုသိုလ်တွေမဖြစ်ပွားပါစေနဲ့ဒါကကုသိုလ်နဲ့ပတ်သက်ပြီးတော့မဖြစ်ပွားသေးတဲ့ကုသိုလ်တွေရှိရင်ဖြစ်ပွားလာပါစေဖြစ်ပွားပြီးသားကုသိုလ်တရားတွေရှိရင်တိုးပွားလာပါစေဒီလိုအနေထားနဲ့ကြိုးစားရင်ဓမ္မပဒံပါခေါ်တယ်ဘယ်နှပါတော့အဲ့ဒါပွားလို့ရှိရင်လည်းခုနကအာဘဝတွေကျင့်ပါနေတာပေါ့ဒါဖြင့်တတိပဋ္ဌာန်၄ပါးသမ္မပဒံ၄ပါးနောက်တစ်ခုရှိပြီးတဲ့ဣတိပတ္တ၄ပါးသံဒိဋ္ဌိပါဝိရိယိဋ္ဌိပါစိတ်ဒိဋ္ဌိပါဝိမာန်ဒိဋ္ဌိပါဆိုတာဣတိပတ္တ၄ပါးပေါ့ဣတိပါဒဣတိဆိုတာတကူပါဒဆိုတာကအခြေခံတကူရဲ့အခြေခံဣတိပါဒဆိုတာတကူရဲ့အခြေခံပါဒကိုဓာတ်ကိုတက်လိုက်တော့တတ်လို့ဆိုတာဣတိပါ၄ပါးသံဒိဋ္ဌိပါတော့ဘယ်နှပါလဲဟုတ်တယ်အဲ့ဒီ၄ပါးကိုပွားများရမယ်လို့ဆိုတာနော်သံဒိဋ္ဌိပါဝိရိယိဋ္ဌိပါစိတ်ဒိဋ္ဌိပါဝိမာန်ဒိဋ္ဌိပါကျောင်းသားတရားစာမှုပဲအောင်ရဆိုသံဒိဋ္ဌိသံတာဆိုတာဣတိတကူပေါ့ပြင်းပြင်းပြပြနဲ့တကယ်ကိုအောင်မြင်တယ်ဆိုတဲ့အောင်မြင်စိတ်ဟာတကူပဲအဲ့ဒါရဲ့အခြေခံသံဃာသံဒိဋ္ဌိပါပြီးတော့ပါတယ်ဝိရိယိဋ္ဌိပါဘုန်းတော်ဝိရိယဟာလည်းအောင်မြင်ခြင်းရဲ့အခြေခံမဟုတ်လားဝိရိယိဋ္ဌိပါပြီးတော့စိတ်ဒိဋ္ဌိပါစိတ်ဓာတ်ဆိုတာကလည်းအောင်ရမယ်ဆိုတဲ့စိတ်ကဆိုတာအခြေခံတစ်မျိုးပဲပေါ့စိတ်ဒိဋ္ဌိပါပြီးတော့ဝိမာန်ဒိဋ္ဌိပါဝိမာန်တာဆိုတဲ့ဉာဏ်ပညာသူကလည်းအောင်မြင်ခြင်းရဲ့အခြေခံပေါ့ဟုတ်ကဲ့နော်အောင်မြင်ခြင်းရဲ့တကူဣတိပတ်ရဲ့အခြေခံအတွက်ဘယ်နှပါဒါဖြင့်တတိပဋ္ဌာန်၄ပါးသမ္မပဒံ၄ပါးဣတိပတ်၄ပါးဘူကလည်း၅ပါးဘူကသတ္တာဘူဝိရိယဘူသတိဘူသမာဓိဘူပညာဘူသတ္တာထည့်ရမယ်ပေါ့ဝိရိယကလည်းကျင့်ကြမယ်သတိကလည်းကျွဲရမယ်သမာဓိကလည်းညာရမယ်ဉာဏ်ပညာကလည်းလုံလောက်ရမယ်ဆိုတော့သတ္တာဝိရိယသတိသမာဓိပညာဒါကပါတယ်တော့ဘုညာပါဘုဆိုတာကြီးကြီးကျယ်ကျယ်ရှေ့ရတာသူတက်တာမဟုတ်လားဒီအဲ့လိုဥစ္စာမျိုးပါရမယ်တဲ့ဘုတော့တော့နာဣန္ဒြေပဲနာပါဒီပဲစင်္ဃမျိုးပဲတတ်တေန္ဒြေဝိရိယဣန္ဒြေတတေန္ဒြေသမာဓိဣန္ဒြေပညာဣန္ဒြေဒီဣန္ဒြေမှာပြည့်စုံနေဒီကိစ္စအောင်ကိုအောင်မြင်တယ်ဟုတ်တယ်နော်ဣန္ဒြေ၅ပါးဘူ၅ပါးဘုရင်က9ပါးဘုရင်ဘယ်လောက်ဆုံး9ပါးဒီလိုတုံးဆိုတော့တတိတံဘုရင်ဓမ္မဝိစီယတံဘုရင်ဝိရိယတံဘုရင်သီတိတံဘုရင်ပတ္တတိတံဘုရင်သမာဓိတံဘုရင်ဥပေက္ခတံဘုရင်ဘုရင်ဘယ်နှပါးအဲ့ဒီဘုရင်9ပါးလည်းပြည့်စုံရမယ်ကိုယ်တဏ္ဍာရှိနေရမယ်ဆိုရင်ကိုယ်လုပ်တဲ့လုပ်ငန်းကိစ္စမအောင်မြင်မရှိဘူးအောက်ကိုအောင်မြင်မယ်ဘုရင်ဘယ်နှပါးအဲ့ဒါကိုအကုန်လုံးမပါဘူးအဲ့ဒါတော့ဟာတစ်ခုခုပြည့်ပြည့်စုံစုံဆိုလိုတာပါဘုရင်9ပါးပြီးတော့မှမက်ခင်က10ပါးအကုန်လုံးလောကီမက်ခင်ရောလောကုတ္တရမက်ခင်ရောပေါင်းလိုက်တော့ဘယ်လောက်တော့10ပါးယူပြကြည့်ပါဦးတတိပဋ္ဌာန်ကဘယ်နှပါး၄ပါးသမ္မပဒံကဘယ်နှပါး၄ပါး၄ပါးဆိုတော့10ပါးတတိပဋ္ဌာန်၄ပါးသမ္မပဒံ၄ပါးဣတိပတ်လည်း၄ပါးဆိုတော့12ပါးပေါ့နော်ပြီးတော့ဣန္ဒြေက5ပါးဘူကလည်း5ပါးအဲ့ဒီက10ပါးခုနက12ပါးဆိုတော့22ပါးပေါ့22ပါးပြီးတော့ဘုရင်က9ပါးဆိုဘယ်လောက်တော့29ပါးဟုတ်လား
ပြီးတော့မှမက်ကင်က8ပါးဆိုတော့29ရဲ့8ဆိုတော့39ပါးကဘောဓိပက္ခိယ39ပါးဘောဓိပက္ခိယ39ပါးအကုန်လုံးမဟုတ်တော့လေဒီစေရာဆိုပဲတချို့တွေကပြည့်စုံရင်ပဲဒီလုပ်ငန်းဟာတွင်းပြနှုတ်ချအောင်မြင်တယ်ဟုတ်ကလားတတိရဲ့သမ္မာပဒံရဲ့ဘာတော့ဣန္ဒြေရဲ့ဒီလိုလုပ်လိုက်တတိသမ္မာဟုတ်ကလားပြီးတော့သမ္မာပဒံရဲ့ပြီးတော့ဘာလို့ဣတိကတတိသမ္မာဣတိကငါယဣန္ဒြေတတိသမ္မာဣတိကငါယဣန္ဒြေဆိုပါဦးဣတိကငါယဣန္ဒြေဆိုလိုက်ပါဦးသမ္မာဣတိကငါယဣန္ဒြေချုပ်ပြီးတော့ဣန္ဒြေပြီးတော့ဆက်တာပါတော့ဘိုးမဟုတ်လားဘိုးလားဘိုးကဘယ်နှပါတော့5ပါးဘိုးမဟုတ်လားတတိသမ္မာဣတိကငါယဣန္ဒြေဆိုလိုက်ပါဦးငါယဣန္ဒြေတိဖို့ထုတ်ပြန်ဘိုးဘုရားတိဖို့ထုတ်ပြန်ဘိုးဘုရားမက္ခင်တရားတွေတရားတွေသိဖို့ထုတ်ပြန်ဘိုးဘုရားထုတ်ပြန်ဘိုးဘုရားမက္ခင်တရားတွေတက်တာပြန်တာတွေပြန်ယူတွေ့ကြည့်မယ်လေတတိရဲ့သမ္မာရဲ့ဣတိပရဲ့က7ပါးပေါ့လားတတိသမ္မာဣတိပငါယဣန္ဒြေသွားက7ရဲ့ငါယဣန္ဒြေရဲ့သိဖို့ထုတ်ပြန်ဘိုးဘုရားဆိုတော့ဒီကလည်း5ခုဆိုတော့အဲ့ဒီက10ခုခုနက12ခုဆိုတော့22ခုသိဖို့ထုတ်ပြန်ဘိုးဘုရားပြီးတော့မက္ခင်တရားတွေဘုရားကဘယ်နှပါ9ပါးဆိုတော့22ပါးရဲ့9ပါးရဲ့ပေါင်းလိုက်တော့29ပါးဒီလိုမဟုတ်လားသိဖို့ထုတ်ပြန်ဘိုးဘုရားမက္ခင်ကြတဲ့ဘယ်နှပါလဲ7ပါးသိဖို့ထုတ်ပြန်ဘိုးဘုရားမက္ခင်တရားတွေပြီလားသိဖို့ထုတ်ပြန်ဘိုးဘုရားမက္ခင်တရားတွေမက္ခင်ဆက်လိုက်တော့ဘယ်နှပါဖြစ်လား39ပါးမက္ခင်က7ပါးပေါ့အားလုံးဆိုစုစုပေါင်းဘယ်လောက်တော့39ပါး39ပါးပေတိပက္ခိယတရားရှုပွားတိုက်လှပြီ39ပါးပေတိပက္ခိယတရားရှုပွားတိုက်လှပြီတစ်ခေါက်ပြန်ဆိုရမယ်တတိသမ္မာဣတိပငါယဣန္ဒြေသိဖို့ထုတ်ပြန်ဖို့ပြုပြန်မက္ခင်တရားတွေပြီးတော့9ပါးပေတိပက္ခိယတရားရှုပွားတိုက်လှပြီဒီလိုကလုပ်လို့ရှိရင်အကုန်လုံးကျင်းကျင်းရင်ပြည့်ပြည့်စုံစုံတာလုပ်လို့ရှိရင်ဒီပုဂ္ဂိုလ်မအောင်မြင်လည်းမရှိဘူးပြည့်ပြည့်တော့အောက်ကိုအောင်မြင်မယ်ဒီလိုမဟုတ်လားဒီဖျားသူတို့နဲ့ကြည်ပြောတာပါဒါတွေပြည့်စုံရမယ့်ဥစ္စာပြည့်စုံအောင်လုပ်အောင်မှာဒါတွေဖြစ်မလို့ဆက်နဲ့ဆူတောင်းရုံဆူတောင်းနေပြည့်စုံပါမလဲလားဒီဒါတွေကိုပြောပြပါတယ်ဖျားသူတို့နဲ့ကြည်ကငါဖျားတော့ပြန်ပြောပြပြီးပြီတဲ့နီးတွေတော့ပြီးပြီတဲ့ကိုယ်ကိုယ်တိုင်လုပ်ဖို့ပဲလုပ်တယ်ကိုယ်ကိုယ်တိုင်လုပ်ဖို့ပဲလုပ်တယ်ဆိုတာအလုပ်လုပ်ရမယ့်ဥစ္စာအလုပ်မလုပ်တဲ့ဒီတိုင်းထိုင်နေလို့အောင်မလားနီးပြီးနေနေတော့အောင်မလားနီးပြီးနေနေမရဘူးဒီနေ့တိုင်းလက်ပြလုပ်ပါမှအောင်မြင်မှုရမှာမဟုတ်လားဒီဘာနဲ့တူကြလဲဆိုရင်ငါဖျားကမြည်ဖို့ကိုဖုကနောက်ခွန်ပေါ်မှာထမင်းအိုတဲပြီးတာနဲ့တူတယ်ကဲတိတ်တော့ဘုန်းကြီးတွေအကုန်ဖျားကြတော့နဲ့တာပြောတယ်မဟုတ်လားဒီတိုင်းတင်တက်ထားနဲ့ဒီထမင်းအိုနတ်မတယ်လားမနတ်ပါဘူးဗျာဟောင်းမီးလေးကလည်းနှွေးထားပြီးသားတစ်ဖြတ်နောက်ကထပ်ပြီးရက်နဲ့ခတ်ပြီးမှသာမီးပြီးလာပြီးတော့ဒီထမင်းကျက်မှာမဟုတ်လားဟုတ်တယ်ဒီစိတ်တိတ်တယ်ကိုပြောနေပါတယ်ဖူကနောက်ခွင်ဥကိုတင်းယုံနှင့်မြမနတ်သည်ဖူကနောက်ခွင်ဥကိုတင်းယုံနှင့်မြမနတ်သည်ဖူကနောက်ခွင်ဥကိုတင်းယုံနှင့်မြမနတ်သည်အပုမိတတဖြတ်ဖြတ်မပြတ်ရက်ခပ်ပေ
မပြရခတ်ပြီအဲ့ဒီရခတ်ပြီးတဲ့အလုပ်ဖြစ်အောင်လုပ်မှသာဒီသမင်းပြတ်မှာမဟုတ်လားအေးပြညီမညီနဲ့စိတ်အားတွေလည်းလျှော့မနေနဲ့ကိုလုပ်ရမယ်အလုပ်ကိုအောင်လုပ်ရမှာဆိုပါဦးဖို့ကနောက်တွင်ကိုတင်တေရုံနှင့်များနတ်တေအပူမိတာတဖြားဖြားမပြရခတ်ပြီရခတ်ပြီလို့တော့ဗလားရက်ခင်ခတ်လည်းမပြီးဘဲနဲ့ကြက်ပါသေးနတ်ပါသေးဆူတောင်းနေုံနဲ့ရမလားအဲ့ဒါလို့ပြောပါတယ်ပြီးတဲ့ညီညွတ်ပြီးတဲ့ညီလန်းပြီးတဲ့အလုပ်ကိုပြည့်ပြည့်ဝဝလုပ်ရမှာတဲ့ဟုတ်ကဲ့လားဘုရားကိုယ်တော်မြတ်ကြီးကဥပမာပေးပါတယ်ဧထာတိဘိက္ခဝေပလခန္ဓတဝါပလခန္ဓံတေဝတိကတ္တဝါဆိုပြီးတော့ပလခန္ဓဆိုတာလက်သမားပလခန္ဓဆိုတာလက်သမားအဲ့ဒီလက်သမားကြီးပဲဖြစ်ဖြစ်လက်သမားကြီးရဲ့တပည့်ပဲဖြစ်ဖြစ်တဲ့သူ့ရဲ့လက်ရည်ယူကြီးတဲ့မှာဆိုလို့ရှိရင်ဒိဋ္ဌံတိကိုကအင်္ဂုလိပဒာနိကြာတိုင်မှများတော့လက်သမားကြီးဒီနေ့လာလဲဒီလက်ရည်ယူကြီးတိုင်းတောက်တောက်ရိုက်ဒီနေ့လာလဲတောက်တောက်ရိုက်ပါများတော့ကြာတဲ့လက်သမားကြီးရဲ့လက်ရည်ယူမှာလက်ရည်ကြီးချင်းနေတယ်ဒိဋ္ဌံကိုကအင်္ဂုလိပဒာနိဒိဋ္ဌိအင်္ဂုဋ္ဌပဒံလက်မာယာကြီးလည်းချင်းနေတယ်တိုင်မှများတော့ကျန်တာခဏခဏတိုင်မှများတော့ဟာဒီလက်မယာလက်ညိုးယာလက်ကျွဲယာလက်ကလေးယာလက်တန်းယာဖြစ်တာပေါ့နောက်တနေ့လည်းကောက်ပြီးရိုက်ထားတဲ့တောက်တောက်ဥပိ္ပစာပြီးရင်ပြစ်ထားလိုက်တာပဲနောက်တနေ့လည်းကောက်ရိုက်တောက်တောက်နဲ့ချီးပြီးတော့လာတော့ရက်တယ်မကဘူးလာတယ်မကဘူးနဲ့ချီးလာတော့တိုင်ထားတော့လက်ရည်ကြီးမှာခွက်ကြီးကိုချင်းတယ်လက်မလက်နှီးလက်ကလေးလက်ကျွဲလက်တန်းအရာကြီးချင်းနေတယ်ပုံကြီးကမြည်လို့တယ်အဲ့ဒါဆိုတော့သဘောပေါက်တယ်ဘုရားကိုယ်တော်များပြောလိုက်တဲ့အတိုင်းတန်းပြီးသဘောပေါက်တာပဲတိုင်မှများတော့ဒီလက်ရည်မှာအရာကြီးချင်းနေလားလက်သမားကြီးကတနေ့တနေ့ငါလက်ရည်မှာဘယ်လောက်ကြောက်ခွက်သွားပြီဘယ်လောက်ကြောက်နှက်သွားပြီလို့ပရိထားရဲ့လားမထားဘဲနဲ့မှန်မှန်တိုင်မှန်မှန်ရိုက်မှန်မှန်ထုနေတော့ကြာတော့လက်ကလက်ပွေးနဲ့ကနေပွင့်ပြီးတော့အရာကြီးတွေချင်းတာပေါ့တော်တော်ကြီးကိုခွက်နေတာကြောက်ဘုန်းကြီးကမြင်ဘူးတယ်ဟုတ်ကဲ့လားအဲ့ဒီမှာဆိုရင်တစ်ချိန်တစ်ခါနဲ့ဒီလိုလက်ရချင်းရလားအကျဉ်းများတော့တိုင်လို့လက်ရချင်းတာမဟုတ်လားအဲ့ဒါလိုလေသင်တို့တည်းမှာလည်းပဲတဲ့ငါဘုရားကတရားအလုပ်ရဖို့အထုတ်ဟိုမိကြီးပြောတဲ့အခါတစ်ချိန်တစ်ခါလေးထားထိုင်ရင်လည်းတရားရမလားသူ့ခုကြည့်ဖြစ်ပြနေသေးပါဘူးထိုင်တာကဖြစ်သူပဲတစ်ချိန်မှမရှိသေးဘူးညီတာညီတာဒီလိုနဲ့ရမလဲလားမရဘူးကျင့်ဖန်များစွာကျင့်ဖန်အဲ့ဒါလို့တဲ့အဲ့ဒါလို့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်တနေ့ဘယ်လောက်ကြည့်အောင်အကုသတိရော့သွားပြီတနေ့ဘယ်လောက်ကြည့်အောင်အာသဝတိနေသွားပြီဆိုရင်လည်းလို့မတိတာပဲမဲ့လို့နေတော့နေရက်တယ်ရက်တွေများလာတော့အကျဉ်းကြီးများလာတဲ့ခါကျဟုတ်ကဲ့နော်အဲ့ဒါဥပမာပြောပါတယ်ဝါတိစတာပါတယ်တော့ဝါတိစတာရဲ့အဓိပ္ပာယ်ကလက်သမားကြီးရဲ့လက်ရည်လက်သမားကြီးရဲ့လက်ရည်အဲ့ဒါလို့ဥပမာထားပြီးကြိုးစားကြစမ်းပါဖရာကလေလက်ရည်တွင်လက်ရခြင်းတို့တွင်တွင်အာထုတ်အလုံးလုံးနှုတ်ချအောင်မြင်နိုင်လက်ရည်တွင်လက်ရခြင်းတို့တွင်တွင်အာထုတ်အလုံးလုံးနှုတ်ချအောင်မြင်နိုင်ဆိုပါဦးလက်ရည်တွင်လက်ရခြင်းတို့တွင်တွင်အာထုတ်အလုံးလုံးနှုတ်ချအောင်မြင်နိုင်ပြီးတော့ဒီဘုရားကိုယ်တော်မြတ်ကြီးကပြောတယ်တစွန်းတစတဝိသခါလောက်ရင်းနဲ့မဖြစ်တာနဲ့ဒါကိုစိတ်အမလျှော့နဲ့ပြောတာမဟုတ်လားကျင့်ဖန်များဆိုတာလက်သမားကြီးရဲ့လက်ရည်လက်ရခြင်းလို့ဆိုတာကျင့်ဖန်များကြမဟုတ်လားအဲ့ဒါနမူနာယူပြီးတော့ကြိုးစားကြစမ်းပါလေဒီလိုသာကြိုးစားရင်အရှိန်ယူပြီးတော့ကြိုးစားမယ်ဆိုရင်လက်ရခြင်းမှသိကြတယ်ဟုတ်ပြီလားလက်ရည်တွင်လက်ရခြင်းတို့တွင်တွင်အားထုတ်အလုံးလုံးနှုတ်ချအောင်မြင်နိုင်ဟုတ်တယ်နော်
အားလို့ကိုယ်စီကိုယ်ငါလက်သမားကြီးရဲ့လက်ရရိုးမှာချင်းတဲ့လက်ရများလို့မိမိတို့တဏ္ဍာမှာလည်းပဲတရားတွေချင်းပြီးတော့လာအောင်လေဆွဲပြီးတော့လာအောင်ကိုယ်စီကိုယ်ငါကြိုးစားအားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်အချိန်စီတဲ့အတွက်တော်ကြအောင်စို့